အဲ့ဒီနေ့ကမင်းချောက်ကိုငါစေ့စေ့ကြည့်တယ်အဲ့ဒီနေ့ကပြတ်သွားတဲ့မင်းချောက်ကိုဖက်စစ်စစ်ခွေးတွေကကိုက်ဖက်စားတောက်နေကြတယ်မင်းချောက်ပြက်ကိုစေ့စေ့ကြည့်နေတဲ့မင်းရဲ့ဘော်ရုတ်ချီးထပ်ပြန်တဲ့ညလုံးဘိုလိုတော့တလုံးနဲ့တနက်အလိုက်ရာချီကိုအန်တူကိုငါပြေးထလို့လွေးထူးပြေးခဲ့ငါဟူဒီမှာရေနံဒီနဲ့ပြည့်တယ်။ဘေးရဲ့ရဲဘော်ကသာငါလွေးထွေးပေးလိုက်။ငါပူတိုင်းတော့ဘာမှမလုပ်နိုင်လို့ဆုံး။ဖျဲနေပြီပုံလို့ခြေဘွားတော့ကြိုက်ချိုးစီ။စေတောက်တောက်တဲ့ကောင်ကတန်တတ်တန်တာ။ဘုရားတကာကြောင်းတကာတွေကတော့ဒီတကာချက်ကိုကောင်းကောင်းချထားခဲ့။သူနာပြုတ်တူရောက်လာတယ်သူကစိတ်ထက်ပေးမလို့ကျွန်တော်ခေါင်းခါပြတယ်ဒီနာခေကိုက်ရှာတာမဟုတ်ဘူးမိုင်းနာကစ်စမဟုတ်ဘူးအကြီးစား operation လုပ်ရမှာဖြစ်တယ်လို့ကျွန်တော်ငေးတာပေါ့ပေါ်ပြောပြခဲ့ဂျပန်နာမှာကြောက်လို့ပြေးထောင်လိုက်ကြတဲ့ဂျန်လီတွေရဲ့အလံတွေဟာပြတ်သွားတဲ့မင်းချောက်ကသွေးစွန်းသွားပဲဆုတ်ကျစေတော့တော့ပြန်ဖြူလာတော့မယ်အလံဟာဒီနေ့တည်းရဲ့ရဲ့မင်းရဲ့ခြေတက်ကသွေးတွေဟာဘယ်တော့မှပြန်ဖြူတော့မယ်အလံတွေမှာဒီနေ့တည်းရဲ့ရဲ့နေမင်းရဲ့ခြေတက်ကသွေးတွေဟာဘယ်တော့မှပြန်ဖြူတော့မယ်အလံတွေမှာဒီနေ့တည်းရဲ့ရဲ့ကတ်ဖန်ဆူ